ကဲရအောင်မဲမင်္ဂလာပါရန်ကိုကြီးမြန်နေပြန်လို့ကျူစလိုက်ပါရန်ကိုနေမှာကတော့ရန်ကိုကြီးမြန်နေပြန်လို့ကျူစလိုက်ပါရန်ကိုဘုံငါးတဲ့လောက်ရှိမယ်ဆိုလို့ရှိရင်တော့ဒိုင်းမွန်လေးရနဲ့ရရှိမှာဖြစ်ပါတယ်ဒီစကင်ကိုကျွန်တော်အနေနဲ့ဒါဖရီးယားနိုင်လာဆိုလို့ရှိရင်တော့ဘရာဇောင်းအနေနဲ့ကတကယ်လို့ကိုဘုံဘက်ဝယ်မလို့ဆိုလို့ရှိရင်တော့ဒီစကင်ကိုဖရီးယာမှာမဟုတ်ပါဘူးကိုဘ
domain. ကဲတော့ဘရာတော့မြင်တဲ့အတိုင်းပဲဘောနော်အားတော့မှန်မှန်နေလုံးဝတော်တော်ကြီးကိုမိုက်တယ်ပြီးတော့စကေးဖတ်ဒီမှာလည်းသူ့အနေနဲ့ဟာဒီလင်းမိုင်လာပါလားလို့မသိဘူးဘောနော်အဲ့ဒီဒိလိုက်ဆန်လေးတကောင်တိုးလာတယ်ကိုလရှိဈေးနဲ့ဆိုလို့ရှိရင်လည်းတန်နဲ့ကူပေါ်မှာဝယ်မယ်ဆိုလို့ရှိရင်လုံးဝတန်နေသေးတယ်ပြီးလို့ရှိရင်ပရိုမိုတာဝန်နဲ့ကောင်းမယ်ဆိုလို့ရှိရင်လုံးဝတန်နဲ့စကင်တော
Another interdimensional crisis averted.